လောကကြီးမှာတကူအကြီးဆုံးအရာအဓိကအကြဆုံးအရာလောကကြီးတစ်ခုလုံးဟာစိတ်ရဲ့အလိုကိုလိုက်ပြီးတော့နေကြရတာစိတ်လောက်ကြီးကျယ်တာမရှိဘူးစိတ်လောက်ဘဝမှာအရေးကြီးတာလည်းမရှိဘူးစိတ်ကလောကကြီးကိုစောင့်ထားတယ်ဆိုတော့ပစ္စည်းတစ်ခုကိုတရားဓမ္မတို့တန်တန်မှာကိုယ်နဲ့မကွာဆောင်းသွားပြီဆိုရင်အဲ့ဒီပစ္စည်းလေးဟာကိုသွားတဲ့နောက်ပါရတယ်ကိုလက်ခုပ်ထဲကရေကိုဆောင်တဲ့နောက်ကိုသူလိုက်ခဲ့ရတယ်အဲ့ဒါလိုပဲတရားဓမ္မတို့ဦးဇင်းတို့တွေဟာစိတ်ရဲ့ဆောင်ခြင်းကိုခံရတယ်နော်လောကကြီးတစ်ခုလုံးပြိုလဲမသွားအောင်စိတ်ကဆောင်ထားတာအဓိကကြတဲ့အခန်းကဏ္ဍကနေပြီးတော့စိတ်ကဆောင်ထားတာလောကကြီးကိုစိတ်ကဆွဲငှင်နေတယ်တဲ့ဆိုလိုတာကစိတ်ဆွဲတဲ့နောက်ကိုလောကကြီးကလိုက်ပါနေရတာယထာကောင်းတွေကြီးဆွဲတဲ့နောက်ကိုနောက်တွဲတွေဟာလိုက်ရတာမဟုတ်လားဟိုနွားတကောင်ကိုနှစ်ဖားကျိုးချီနှစ်ဖားကျိုးတက်ပြီးတော့ရှေ့ကကျိုးနဲ့ဆွဲသွားတယ်ဆိုရင်ဆွဲတဲ့လူရဲ့နောက်ကိုအဲ့ဒီနွားကလိုက်သွားရတာအဲ့ဒါလိုပဲလောကကြီးတစ်ခုလုံးကိုစိတ်ကနေရှေ့ကနေခေါင်းဆောင်ပြီးတော့ဆွဲသွားတာအဲ့ဒါနောက်ကညှင်းဆန်ခွင့်မရှိဘူးစိတ်ဆွဲတဲ့နောက်ကိုတတ္တဝါတွေဟာလောကကြီးဟာလိုက်ရတာအခုစိတ်ကတို့ဇောတနာယာမအကြောင်းတဲ့သွားကြစို့လို့ဆွဲခေါ်လာတော့အခုဒီထဲရောက်လာတာအဲ့လိုမြန်စိတ်ကလက်ဖက်ရည်ဆိုင်သွားကြစို့လို့ဆွဲခေါ်သွားရင်လက်ဖက်ရည်ဆိုင်ကိုရောက်သွားမှာအဲ့ဒါလိုပဲချက်ထွင်ပြီးတော့စဉ်းစားကြစိတ်ဆွဲတဲ့နောက်ကိုဒကာဓမ္မတို့ဦးဇင်းတို့တွေဟာလိုက်ပါနေကြရတာညှင်းဆန်ခွင့်မရှိအားလုံးကစိတ်ရဲ့အလိုကိုပဲအလိုလိုက်အကြိုက်ဆောင်ပြီးတော့ပေးနေရတာစိတ်ကဒါဆိုရင်ဒါပဲစိတ်ကဟိုဟာဆိုရင်ဟိုဟာပဲအားလုံးဘာမှမကြံဘူးတပ်ဘေဝအလုံးစုံသာလင်ဖြစ်ကုန်သောအရာတရားတို့သည်ဧကဓမ္မတစိတ်တတတခုတည်းသောတရားရဲ့ဝတ္တံအလိုကိုအနွားကိုအစဉ်လိုက်နေရတယ်အမြဲလိုက်နေရတယ်စိတ်ကဒါဆိုရင်ဒါပဲစိတ်ကဟိုဟာဆိုရင်ဟိုဟာပဲအဲ့ဒါလောက်စိတ်ဟာလောကကြီးရဲ့အပေါ်မှာတတ္တဝါတွေရဲ့အပေါ်မှာအခရာကြတယ်အရေးကြီးတယ်အဲကြောင့်ဆင်းရဲတာပဲဖြစ်ဖြစ်ချမ်းသာတာပဲဖြစ်ဖြစ်စိတ်ကဖန်တီးထားတာစိတ်ကဖန်ဆင်းထားတာစိတ်ဆန်းကျယ်တော့ကံဆန်းကျယ်တယ်ကံဆိုတာအလုတ်ကိုပြောတာနော်စိတ်ဆန်းကျယ်တော့ကံဆန်းကျယ်တယ်လှုပ်တာတွေပြောတာတွေတွေးတာတွေဆန်းကျယ်သွားတာပေါ့ကံဆန်းကျယ်တော့အကျိုးပေးတွေဆန်းကျယ်တယ်ဟုတ်လားအဲ့ဒီတော့စိတ်ဟာဒကာဓမ္မတို့ဦးဇင်းတို့ရဲ့ဘဝမှာအခရာကြလွန်းလို့စိတ်ညစ်ရင်ဘဝညစ်တယ်စိတ်ဖြူရင်ဘဝဖြူတယ်ဟုတ်လားစိတ်ပူရင်ဘဝပူတယ်အဲ့ဒါလိုပဲစိတ်ရှုပ်ရင်ဘဝရှုပ်တယ်စိတ်ရှင်းရင်ဘဝရှင်းတယ်စိတ်ကမြင့်တယ်ဆိုရင်ဘဝမြင့်တယ်စိတ်ကနှိမ့်ကြနေတယ်ဆိုရင်တော့ဘဝတွေဟာနှိမ့်ကြနေအောင်မှာပဲ